မင်္ဂလာပါရှင်ဒီနေ့မှာတော့အိမ်မက်ဝတ္ထုတို့များအစာအုပ်ထဲမှာစာရေးသူကျော်စွာထည့်ရေးသားထားတဲ့မတန်တဆစည်းနဲ့ဝယ်လိုက်ရတဲ့အိမ်မက်ဆိုတဲ့ဝတ္ထုတို့လေးတစ်ပုဒ်ကိုဖတ်ပြပေးသွားမှာပဲဖြစ်ပါတယ်ရှင်မတန်တဆစည်းနဲ့ဝယ်လိုက်ရတဲ့အိမ်မက်အဲ့ဒီတုန်းကဒီတိုးချက်ကွက်တက်ကလေးမှာဆေးကန်းလာဖွင့်တဲ့ဆရာဝန်3-4ယောက်ရှိတဲ့အထဲမှာကျွန်တော်တယောက်ပဲလူပြိုလူလွတ်ဆိုပါတော့အဲ့ဒီတော့တခြားစည်းကမ်းတွေနဲ့ဆိုင်ရင်ကျွန်တော်စည်းကမ်းမှာအမျိုးသမီးလူနာတွေနည်းနည်းပပပူလာကြတာမျိုးတွေရှိတာပေါ့လေအဲ့ဒီအထဲမှာဆယ်ကျော်တဲ့အရွယ်အပြိုဖျန်းကလေးတွေကနေအရွယ်တော်တစ်စိတ်ဟိုင်းနဲ့20ကျော်အစိတ်အပိုင်းအရွယ်အပြိုလက်တွေအပါဝင်အသက်30ပတ်ဝန်းကျင်အပြိုကြီးတွေအထီးဆိုပါတော့သူတို့အားလုံးထဲမှာအပြိုကြီးတွေကတော့နည်းနည်းတော့ပိုပြီးကဲကြတယ်လို့ဆိုရမလားပဲသူတို့အရွယ်ကအပြိုပေါက်ကလေးတွေလိုအရှက်အကြောက်ကြီးတဲ့အရွယ်လဲလွန်ခဲ့ပြီဆိုတော့ယောက်ျားတယောက်နဲ့ပြောဆိုဆက်ဆံရမှာတိတ်ရှို့တိုးရှက်တတ်မနိုင်ကြတော့ဘူးလေ။နောက်ပြီးသူတို့မှာကသူတို့ကိုယ်တိုင်အစွန်ထုတ်ဖို့အချိန်ကလည်းတိတ်မရှိတော့ဘူးဆိုတော့အလင်းစလိုနိုင်ပြီးနည်းနည်းတော့ရဲတင်းတယ်လို့ဖြစ်နေတာလဲပါမှာပေါ့။ဒါပေမဲ့မိတ်ဆွေကြီးပဇွန်စိတ်ဆိုတာအရွယ်ငယ်ပေမဲ့ပင်လဲတော့ကူးတတ်တယ်လို့ပဲ။မိမဆိုတာလဲအရွယ်ငယ်လို့ဆိုပြီးရှော့တွက်လို့မရတာတော့အမှန်ပဲဗျဒီလိုပြောနိုင်တာကလဲကျွန်တော်ရဲ့မြောင်းလွန်းလာတယ်လို့မဆိုနိုင်အောင်မနှဲလွန်းလာတဲ့အတွေ့အကြုံတွေအရာဆိုပါတော့ကျွန်တော်အခုလိုပြောလို့မိမတွေအားလုံးကိုဝလုံးရှင်နဲ့တင်းရန်နေတယ်လို့တော့မအောင်မိပါနဲ့အိန္ဒြေတိတ်ခါရှိတဲ့မိန်းကလေးတွေကိုကိုကိုတန်မိုးထားတဲ့မိန်းကလေးတွေယောက်ျားတွေထက်တောင်အရေးချင်းရှိပြီးလေးစားလောက်တဲ့မိန်းကလေးတွေလည်းအများကြီးရှိသေးတယ်ဆိုတာဝန်ခံပါတယ်။ထားပါတော့လေ။အခုဟာကစောစောကပြောခဲ့တဲ့မိန်းကလေးတွေထဲကမှဖူးငုံဆိုတဲ့ကောင်မလေးတယောက်အကြောင်းကိုကျွန်တော်ပြောချင်လို့ပါ။ဖူးငုံဆိုတာအသက်16နှစ်လောက်ပဲရှိအောင်မဲ့ကောင်မလေးတယောက်ပါ။အဲ့ဒီဖူးငုံအပါအဝင်သူတို့မိသားစုဟာဖြားတိုင်းနားတိုင်းနေမကောင်းနိုင်ကျွန်တော်စည်းကမ်းကိုပဲဆွဆွမြမြလာကြတဲ့သူတွေပဲဆိုပါတော့။ကျွန်တော်လည်းအစကတော့လူနာပေါင်းစုံကြားထဲမှာသူတို့မိသားစုကိုသတိထားမိတယ်ရဲ့လို့မဟုတ်ပါဘူး။ဒါပေမဲ့ကိုစေကန်းကိုပဲနှစ်ခေါက်သုံးခေါက်ကနေလေးခေါက်ငါးခေါက်လောက်အထိဆွဆွမြင်းမြင်းလာပြီးဆိုတော့သတိထားမိလာရုံမကတဖြည်းဖြည်းတယောက်နဲ့တယောက်ခင်မင်းရင်းနှီးလာတယ်လို့ပဲပြောပါတော့။တကယ်တော့သူတို့မိသားစုမှာယောဂတစ်စုံတရာကြီးကြီးကျယ်ကျယ်ရှိကြရတော့မဟုတ်ပါဘူး။ဖုန်ကုံဆိုရင်လဲအပြိုအရွယ်တွေမှာဖြစ်တတ်တဲ့တွေ့အနေပြီးမိုးရာမိုးရာမျိုးအပြင်ချက်တိတ်မကအနေအထိုင်ရေချိုးမိုးချိုးလဲမစင်ချင်လေတော့တခါတလေဖြားတာနာတာလောက်ပဲရှိတာပါဒါပေမဲ့ရာဒီဥတုအကူပြောင်းလို့အပြားနာထူတဲ့အချိန်မျိုးတုတ်ကွေးရာဒီမျိုးဆိုရင်တော့ဖုန်ကုံအပါဝင်ဖုန်ကုံရဲ့အမေရောမောင်လေးရောအများတန်းတူမဖြားတဲ့အခါမျိုးဆိုတာမရှိသလောက်ရှားပြီးကျွန်တော်စေကန်းကိုရှေ့ဆုံးကရောက်လာကြတာကြီးပါပဲ။ဖုန်ကုံကအရက်အမောင်းကလည်းနည်းနည်းကောင်းပြီးခနာကိုကလည်းအချိုးကျကျနဲ့ဖွံ့ဖြိုးလာပါတဲ့သူဆိုတော့သူ့အသက်က16နှစ်သားဆိုပေမဲ့တကယ်တမ်းကျတော့18နှစ်18နှစ်အရွယ်အပြိုကြီးဖဖလို့တောင်ထင်ရလေရှိတယ်။သူ့မောင်လေးကအသားနည်းနည်းညိုပြီးသူ့အမေကအသားမဖြူမညိုလို့ဆိုနိုင်ပေမဲ့ဖုန်ကုံကတော့ဘသူသွားသူတယ်လို့ပြောရခက်လာအောင်ပဲ။အသားအရေကဝင်းမဲ့နေအောင်ကိုဖြူတာပါဖုန်းကုံနာမည်နဲ့လိုက်ဖက်အောင်မဲရုပ်ရည်ကလေးကလည်းဆွဲဆောင်မှုရှိပြီးတနာကမနဲ့တော်တော်လေးကိုကြည့်လို့ကောင်းနေဆိုပါတော့တနေ့မှာဖုန်းကုံမူလို့ဆိုပြီးသူ့အမေနဲ့အတူကျွန်တော်အစည်းကမ်းကိုလာပြရင်သူ့အမေကကျွန်တော်ကိုစကားဆတယ်ဆေးရနမဆရာကိုမပြောရဲလို့တဲ့သူကနေကပြောင်းလာတဲ့သူဆိုတော့အတန်းနဲ့မှအင်္ဂလိပ်စာညံ့နေဆရာရဲ့အဲ့ဒါစနေတဲ့ငွေလိုကြောင်းပိတ်ရမှာဆရာစီအင်္ဂလိပ်စာသင်ချင်လို့တဲ့ဆရာကိုအဲ့တလိုပြောဖို့ဟာကိုသူ့ဖာတူတူမပြောရတာနဲ့ကျမကိုပြောခိုင်းလို့သူ့အမေရဲ့စကားကြောင့်ကျွန်တော်နည်းနည်းတော့အံ့ဩသွားမိတာပေါ့ဒါပေမဲ့အမှန်အတိုင်းဝန်ခံရရင်ဘသူ့ကိုမှစတင်မရတဲ့လုပ်မျိုးကိုကျွန်တော်မလုပ်ချင်ပါဘူးဘာကြောင့်လဲဆိုတော့ကျွန်တော်မှာကစေကူးတဲ့အလုပ်ပြင်စာရေးစာဖတ်တဲ့အလုပ်နဲ့အချိန်ပိုရဲလို့တိတ်မရှိလို့ပါဖုန်းကုံရဲ့အမေကတော့တခါတလေစည်းကမ်းမှာလူနာမလာတဲ့အချိန်မျိုးဆိုရင်က
ကျွန်တော်စဖတ်နေတဲ့တာကိုကြည့်ပြီးအားနေလို့စဖတ်နေတာလို့ထင်းချင်းလဲထင်မှာပေါ့လေတကယ်တော့ကျွန်တော်စဖတ်နေတာကအပြင်းပြေစဖတ်နေရမျိုးမဟုတ်ပဲအိမ်ကနေစည်းကမ်းကိုလာကလေးကဖက်ရမယ့်စာအုပ်တွေကိုတမင်ယူလာခဲ့ပြီးလူနာမလာတဲ့အချိန်မျိုးမှာစာရေးသူတယောက်အတွက်မဖြစ်မနေလုပ်ရမယ့်အလုပ်တစ်ခုအနေနဲ့တမင်စဖတ်နေရတယ်ဆိုတာကိုအကြောင်းမသိတဲ့လူတွေကတော့ဘယ်နားလည်နိုင်ပါမလဲဒါကြောင့်လဲဖူးငုံကိုစတင်ပေးဖို့အကူအညီတောင်းတဲ့ကိစ္စကိုဘယ်လိုညှိရရင်ကောင်းမလဲလို့ကျွန်တော်စဉ်းစားရတာပေါ့နောက်တစ်ခုဒီကလေးမကိုကျွန်တော်စာမတင်ပေးချင်တဲ့အကြောင်းကကျွန်တော်ကလူပြိုလူလွတ်ဖြစ်နေပြီးဒီကလေးမကအပြိုအရွယ်ကလေးဆိုတော့မတင်တော်ဘူးလို့ထင်တာလဲပါတယ်ဆိုပါတော့ဒါပေမဲ့ခင်မင်နေတဲ့သူတွေဆိုတော့ပြုံးစားကြည့်ပြောလိုက်ဖို့ကလည်းမကောင်းတတ်တာနဲ့ဘယ်လိုညှိရရင်ကောင်းမလဲဆိုတာစဉ်းစားရင်ကျွန်တော်ဟိုမေးဒီမေးရှောက်မေးနေရတယ်။အင်းဖုန်းကောင်ကဘယ်နဲ့တက်မို့လို့လဲ။တမီးကအတန်းတော့နောက်ကျတယ်ဆရာရဲ့။ကျမတို့ကမန္တလေးကိုရွှေဘိုနယ်ဘက်ကြီးတော့ကပြောင်းလာကြတာဆိုတော့ရွာကနေရွှေဘိုကိုကြောင်းပြောင်းနေတော့တခါ။ရွှေဘိုကနေမန္တလေးကိုကြောင်းပြောင်းနေတော့တခါ။နှစ်တွေပုတ်ကုန်လို့တမီးကခုနှစ်တက်မဲ့ရောက်သေးတယ်။အဲ့ဒါ तू ကသူ့ထက်ငယ်တဲ့သူတွေနဲ့အတူတူကြောင်းတက်ရလို့ရှက်တယ်ဆိုပြီးကျောင်းမနေချင်တော့ပါဘူးလုံနေလို့ကျမချော့မော်ပြီးကျောင်းထားနေရတာအခုလဲအင်္ဂလိပ်စာမလိုက်နိုင်ဘူးဆိုလို့ဆရာကအကူအညီတောင်းရတာပါကောင်းတာကတော့ခုနှစ်တက်အင်္ဂလိပ်စာသင်တဲ့ကျူရှင်းလေးပါလေးစုံစမ်းပြီးအဲ့ဒီမှာတက်ခိုင်းရင်ပို့ပြီးစနစ်ကျလိမ့်မယ်ထင်တယ်ကျွန်တော်အသေးဝိုက်ပြီးမတိမတာညင်းကြည့်လိုက်တယ်ကျွန်တော်ကစာသင်ပေးဖို့အချိန်လဲသိမ့်မရတယ်လို့ဒီခေတ်သူတို့အသင်ယွန်းယွန်းနန်းတွေကကျွန်တော်တို့ခေတ်နဲ့လဲသိမ့်မတူတော့ဘူးဆိုတော့ကျွန်တော်တင်အောင်ဝင်ခွင့်ချက်ဖြစ်လိမ့်မယ်လို့သိမ့်မထင်ဘူးအဲ့ဒီတော့ကျွန်တော်ပြောသလိုသူ့ကိုခုနှစ်တန်းအင်္ဂလိပ်စာသင်တဲ့ကျူရှင်ကိုတက်ခလိုက်ပါလားအတော်ရဲ့အင်္ဂလိပ်စာကျူရှင်လည်းတက်နေတာပဲဆရာရဲ့အဲ့ဒါလည်းလူဝင်များနဲ့သင်ရတာဆိုတော့ဆရာနမကသူမသိတဲ့စာကိုကျူရှင်ဆရာကမမေးရဘူးဖြစ်နေတယ်အဲ့ဒါကြောင့်ဆရာသင်ပေးဖို့အချိန်မရတောင်မှသူမသိတဲ့စာလေးတွေကိုစနေတဲ့နေ့ကနေလို့ကျောင်းပိတ်ရက်မျိုးမှာဆရာစီလာမေးပြရစီအဲ့တလောက်တော့ကူညီပေးပါဆရာရဲ့သူ့အမေကလည်းတော့ကသာတက်လာတယ်ဆိုပေမဲ့စကားအတက်ကြီးပါကျွန်တော်မကူညီချင်လို့မရလာအောင်ပဲပြောတတ်ဆိုရတဲ့ဆိုပါတော့ဒါကြောင့်လဲဆက်ညင်းနေဖို့မကောင်းတော့တာနဲ့နောက်ဆုံးမှာစာမေးတာလောက်တော့ရပါတယ်ဆိုပြီးကျွန်တော်လက်ခံလိုက်ရတယ်အဲ့ဒီနောက်တော့စနေတဲ့နေ့ကနေကျောင်းပိတ်တဲ့နေ့တိုင်းမနေ့စေနိုင်လောက်ဆိုရင်ကျွန်တော်စီကန်းကိုဖူးငုံရောက်လာတော့တာပဲကျွန်တော်စီကန်းကမနေ့၈နာရီ၉နာရီလောက်မှာလူနာရှုပ်တက်ပြီမနေ့စေနိုင်ကြောင်းရင်လူနာရှင်းသွားတတ်တာမို့သူမေးတဲ့စာတွေကိုကျွန်တော်ရှင်းပြခြင်းရပါတယ်အစကတော့ကျွန်တော်စီစာသင်ခြင်းနဲ့စာမေးခြင်းနဲ့ဆိုတော့ဖူးငုံကိုပညာလူလားတဲ့လူလို့ကျွန်တော်ထင်မိတာအမှန်ပဲဒါပေမဲ့နောက်တော့မှဖူးငုံဟာစာကိုစိတ်ဝင်စားတဲ့သူမဟုတ်မှန်တဖြည်းဖြည်းနဲ့ကျွန်တော်သဘောပေါက်လာရတယ်။သူမေးတဲ့စာတွေကိုကျွန်တော်ကသာစိတ်ရှည်လက်ရှည်ရှင်းပြနေပေမယ့်သူစိတ်ကစာထဲမှာမရှိဘူး။မျက်လုံးကလည်းကနာမငြိမ်းပဲဟိုရောက်လိုက်ဒီရောက်လိုက်နဲ့တကယ်တော့ဖူးငုံကိုကြည့်ရတာစာတင်ကျင်တာနဲ့နဲ့စမိတ်ဆက်ရစကားတွေကိုလျှောက်ပြောနေပြီးပေါ့ပေါ့တန်တန်နေကျင်တာကခက်များများပါ။ပြီးတော့ကျွန်တော်စီလာတိုင်းသူပြင်ဆင်ဝတ်စားလာပုံကစာလာတင်တာနဲ့မတူပဲပွဲလန်းတပင်တွားဖို့ပြင်ဆင်ဝတ်စားထားသလိုရှိုးနဲ့မိုးနဲ့အပြန်စားပိုက်လေနောက်ပြီးဖူးငုံကအတက်ငယ်သလိုစိတ်ကူးကလည်းတော်တော်ရင်တဲ့လူလို့ဆိုရမလားပဲအစကတော့သူ့နာမည်ကိုဖူးငုံလို့ခက်လက်လာလေးမိထားတာကိုကြည့်ပြီးသူ့မိဘတွေကိုတောင်းတော့ကသာတက်လာတယ်ဆိုပေမဲ့နာမည်ပေးတာခင်မိသားပဲလို့စိတ်ထဲကကျွန်တော်ချီးကျူးမိတယ်ဒါပေမဲ့ကျွန်တော်စီဖူးငုံဆာလာတင်တိုင်းသူ့စာအုပ်တွေပေါ်မှာရေးထားတဲ့နာမည်ကတန်တန်နွယ်ဆိုတာပဲဖြစ်နေလို့တနေ့တော့ဖူးငုံကိုကျွန်တော်မေးကြည့်လိုက်မိတယ်တန်တန်နွယ်ဆိုတာကဖူးငုံရဲ့ကျောင်းနာမည်လားဟုတ်ဟင်းအိမ်နာမည်လဲတန်တန်နွယ်ပဲသူ့အဖြေကြောင့်ကျွန်တော်နားမလည်သလိုဖြစ်သွားမိတာတော့အမှန်ပါဒါဆိုရင်ဖူးငုံဆိုတာကဘာနာမည်လဲကျွန်တော်အဲ့တလိုမေးလိုက်တော့သူရင်နေတယ်။ပြီးမှအဲ့ကြာကကိုဖါကိုမှဲ့ထားတဲ့နာမည်။ရုပ်ပြက်စာအုပ်ထဲကဇက်လိုက်ကောင်းမလေးတောက်ရဲ့နာမည်လေး။အဲ့ဒီနာမည်လေးကိုသဘောကျရတဲ့ကိုဖါကိုဖူးငုံလို့နာမည်မှဲ့ထားတာ။တီးလိုက်ပါတော့ကွာလို့တောင်းက
ကျွန်တော်အပြစ်လိုက်ချင်စိတ်ပေါက်သွားမိတယ်။အဲ့ဒါသာကြည့်တော့ပေါ့လေ။သူ့အဖို့တော့နာမည်တစ်လုံးကိုမဲ့ရတာဟာထမင်းစာရီတောက်တာထက်တောင်လွဲပါသေးလားလို့တွေးမိပြီးကျွန်တော်စိတ်ပြက်လက်ပြက်ပြုံးလိုက်မိတယ်။ဒါပေမဲ့ကျွန်တော်ကိုယ်တိုင်ကအဲ့ဒီနာမည်ကိုနှုတ်ကြိုးနေတာရော။သူကိုယ်တိုင်ကလည်းစကားပြောတိုင်းသူ့ကိုယ်သူဖူးငုံဖူးငုံနဲ့စကားထဲမှာထက်ထက်ပြောနေတာရောကြောင့်သူ့နာမည်ကိုတန်တန်နွယ်လို့ပြစ်မခေါ်ပြစ်ပဲ။ဖူးငုံလိုပဲကျွန်တော်ဆက်ခေါ်နေမိတယ်ဆိုပါတော့သူ့နဲ့စကားပြောကြည့်တော့မှသူ့မှာပညာရေးနဲ့ပတ်သက်ပြီးဘာရွယ်ချက်မှဟုတ်တိပတ်တိမရှိပဲသူ့ရုပ်ကလေးအားကိုနဲ့လင်ကောင်းသားကောင်းရဖို့တခုပဲချိုးပန်းအထုတ်နေတယ်ဆိုတာကျွန်တော်သဘောပေါက်လာရတယ်သူ့ကြည့်ရတာသူ့ရုပ်ရည်ကိုလည်းအင်မတန်လာတယ်လို့အထင်ကြီးနေပုံပဲလေတကယ်တမ်းကျတော့လာတယ်ဆိုပေမဲ့သူ့ရုပ်ရည်ကမန္တလေးသူစစ်စစ်တွေလောက်တော့ဘယ်မျိုးဆံပါမလဲ။ဘာပဲဖြစ်ဖြစ်ပေါ့လေ။စကြောင်းနေဆိုတဲ့အတက်ရွယ်ဟာအိမ်တောင်ကြီးကိုရောင်လို့တောင်မစင်စားတင်နေပဲ။စာပဲစူးစားရမယ်အရွယ်ပဲမဟုတ်လား။ဒါပေမဲ့ခတ်တာကဖုံးငုံရဲ့ကောင်းထဲမှာចောင်းစာရဲ့လို့လုံးဝမရှိပဲ။အိမ်တောင်ကြီးပဲအချိန်ပြည့်လွမ်းမိုးနေတယ်လို့ပြောရမလားပဲ။စကားဆက်မိတိုင်းလဲသူ့ကိုဟိုလူကစားလိုက်ပေးတဲ့အကြောင်းဒီလူကရီးစားစကားလိုက်ပြောတဲ့အကြောင်းအရက်ထဲကဘသူမိဘတွေကတော့သူ့ကိုသဘောကျလို့သူတို့သားနဲ့ပြီးစားကျင်တဲ့အကြောင်းစတာတွေကိုဂုံယူပြီးပြောနေလိုက်တာရွှန့်ရွှန့်ကိုဝေးနေတာပဲမတ်ရွှေချောကចောင်းစာနဲ့ပတ်သက်ပြီးတာရည်ရွယ်ချက်မကြီးပေမဲ့အိမ်တော်မဲ့ရွေးတဲ့နေရာမှာတော့ရည်ရွယ်ချက်ကြီးပုံလဲရတယ်ငွေတမတ်နဲ့ငချင်းကောင်ကိုင်းကျင်နေဆိုသလိုပဲသူ့ကြည့်ရတာဆရာဝန်လိုအင်ဂျင်နီယာလိုပညာတတ်မျိုးနဲ့မှလက်ထက်ချင်တဲ့ပုံမှာသူ့ရုပ်သူ့ရည်နဲ့ဆိုရင်အတလူပညာတတ်မျိုးနဲ့တေချာပေါက်ရနိုင်တယ်လို့လဲယုံကြည်နေတဲ့ပုံမှာခုလိုစနေတင်းငွေနေတိုင်းကျွန်တော်စီလာနေတာဟာလဲတကယ်တော့စာသင်ခြင်းလို့စာမေးခြင်းလို့ထက်ကျွန်တော်နဲ့နီးစပ်အောင်ရင်းနှီးအောင်လာနေတယ်ဆိုတာနောက်တော့မှကျွန်တော်တဖြည်းဖြည်းနဲ့ရိတ်စားမိလာရတယ်သူ့ဘက်ကသာစိတ်ကူးရင်နေပေမယ်ကျွန်တော်ဘက်ကကြည့်ရင်တော့ကျွန်တော်ထက်ဆယ်နှစ်မကငယ်တဲ့ဒီလိုမလောက်လေးမလောက်စားခုနှစ်တန်းကျောင်းသူကိုဘလို့လို့ပြေးစက်ဝင်စားလို့ရနိုင်မလဲကိုလက်ထက်မဲ့မိန်းကလေးတယောက်ဟာကိုနဲ့အတွေ့ခေါ်ခြင်းအယူအဆခြင်းလူနေမှုအဆင့်တန်းခြင်းကွာဟလုံးရင်ဘလို့လို့ပြီးအဆင်ပြေပြေလက်တွဲဖို့ဖြစ်နိုင်မလဲဆိုတာခမရလဲတွေးမိမှာပါနောက်ပြီးကျွန်တော်မကလက်ထက်ဖို့ရည်ရွယ်ထားတဲ့ချစ်သူကလည်းရှိပြီးသားလीကျွန်တော်ချစ်သူနဲ့ကျွန်တော်ဆိုတာကအသက်အရွယ်ရောပညာရေးချင်းရောတူတယ်လို့အတွေ့အခေါ်အယူအဆရောဝါသနာရောတူညီကြတဲ့သူတွေဆိုတော့ကျွန်တော်တို့နှစ်ယောက်သားမှာရှိတဲ့တယောင်းစင်ကခိုင်မြဲပြီးသားကိုအသက်အရွယ်အဖြစ်ကျွန်တော်နှမအငယ်ဆုံးထက်တောင်ငယ်အောင်မဲ့ဒီလိုမလိမ်မိုးမလိမ်မချတိတ်မကိုဒီအတိုင်းမသွန်သင်မဆုံးမပဲကျွန်တော်လစ်လျူရှုထားတယ်တော့မဟုတ်ပါဘူးငယ်ရွယ်တုန်းမှာအိမ်တော်ရေးကိုမစင်စားပဲကျောင်းစာတစ်ခုတည်းကိုသာစူးစားဖို့မိဘကကျောင်းထားပေးနိုင်တုန်းမှာပွဲတစ်ခုရအောင်လုပ်ဖို့ပွဲရပြီးမှအိမ်တော်ပြုရင်လည်းနောက်မကျသေးရောမကကိုအတွက်ပုံမတင့်တော်တဲ့အိမ်တော်ဘက်ကိုတောင်ရနိုင်သေးတယ်ဆိုတဲ့အကြောင်းတွေကိုသူနားဝင်လောက်မဲ့စကားလုံးတွေနဲ့စကားဆက်မိတိုင်းကျွန်တော်ရှင်းပြပါတယ်။နောက်ပြီးဒီခေတ်မှာမိန်းကလေးတယောက်ဟာရုပ်ရည်လာတာတခုတည်းနဲ့ယောက်ျားတွေနဲ့ရေရှည်တတ်မိုးထားမှုချစ်ခင်မျက်နှာမှုလေးစားမှုကိုမရနိုင်ကြောင်းရုပ်ရည်လာတာအပြင်ကိုယ်တိုင်ကအရေးချင်းရှိဖို့အသိဉာဏ်ရှိဖို့တန်ဖိုးရှိဖို့အိန္ဒြေတိတ်ခါရှိဖို့လိုအပ်ကြောင်းဒါရီနဲ့ပြည်စုံဖို့ဆိုတာကလည်းပညာကိုအခြေခံပြီးမိမိကိုယ်ကိုပြုစုပြုထောင်ယူမှသာရနိုင်ကြောင်းစသဖြင့်ပေါ့ဗျာကိုနှမရင်းလေးလိုသဘောထားပြီးလိမ္မာရေးချရှိအောင်ကျွန်တော်အမျိုးမျိုးတွင်တင်တက်မှတ်ကြည့်ပါတယ်ဒါပေမဲ့ခက်တာကကျွန်တော်ဘလို့ပဲတွင်တင်ဆုံးမဆုံးမခြားသိမ့်မှကြည့်ရတာနားဝင်ဖို့မရသလိုသူ့ကိုယ်သူပြုရင်ပြောင်းလဲမှုလည်းမရှိပါဘူးဒါနဲ့နောက်ဆုံးတော့ကျွန်တော်လည်းပညာမလိုလားတဲ့သူတယောက်ကိုစာဆက်တင်ပေးနေဖို့အကျိုးမရှိဘူးဆိုတာကိုတွေးမိတာရောကျွန်တော်မှလှုပ်ရှားအလုပ်တွေရှိတဲ့အကြောင်းတွေကသူ့ကိုအချိန်ကုန်ခံပြီးစာတင်ပေးနေရတဲ့အပြင်လူပြိုလူလွတ်နဲ့အပြိုးဆိုတော့ပတ်ဝန်းကျင်ကမင်းငော့မယ်ဆိုရင်လည်းငော့နိုင်တာမို့လာမယ့်စနေနေ့ကစပြီးစာလာမတင်နဲ့တော့လို့သူ့ကိုပြောပြလိုက်ရတယ်ဆိုပါတော့အဲ့ဒီနေ့ကမျက်စိပြဲမျက်နှာပြဲနဲ့ဖုန်းကုန်ပြန်သွားလေရဲ့အတလို့သူပြန်သွားတာကိုကြည့်ပြီးကျွန်တော်စိတ်ထဲကတော့ဘယ်ကောင်းနိုင်မှာလဲဒါပေမဲ့တင်းတော့ဘက်ကဒီလိုမပြတ်သားပဲရော့တီရော့ရဲလုံနေရင်ဒီချက်တိတ်မှအနေနဲ့သ
Tôi cố tự biểu hiện mà hậu trả chẳng cho nó nên này để lỗ về lỗ lấy giá để bỏ bỏ. Nào nên này sẽ đến nay khỏe lâu cho nó mình đã bán xe gắn bình mẹ lâu mà. Tôi cố gắng biểu hiện này như là này cho nó xe gắn ngộ phụ ngộ mì giao lạ lý ế. Sẽ là ế mà nì gà, sẽ là nà mà gà sẽ là gà xa làm tên này rõ lỗ biểu lại lỗ đấy. Anh yêu đọc đi xong xong ngủ nì đấy. Thế này là sẽ là gà rõ trong mẹ xa làm tên nó này lỗ biểu mà hậu bảo vụ ế. Niga, say I'm a jada, palomilo le mamma tida. Say I go a me a jojo may be domanji ba o me. Same way be a tido. Sasa de me ba on lule. Say I go a me mitaya can be ba me lo. The meo piampiabi, dinne a jojo de yon, siazi la duida ba. Jamatamiga a juegaling a dido. A sasa ya ba, manamle di ba wusia ye. My damara shenle. Goodama yenny lo the botabi, don't think so ma be ba. Sia gỗ chim áp bà đê. Cô tâm mi a chào tê kê bèm tê đà la. Tê yên em tê chào sáng nê đà la rô mập yêu tập hùng. Pung o yê emi gà. A bio gà rô tê yô lô su yà la ome tê tôn nhê tê tù ba. Tê rô lê tu tâm mi a chào tê ao chân o bio wà rô rabo. Pinya gỗ tê kê lù la tê tù su yê nô chân o tê mi a ra wùm lê babu a tô. Ku rô, bio rô da sa tê nhê nê su bì mê. Để khi tìm hiểu ở đó tìm hiểu, xa lẽ mà xin một bà bố phía này đấy. Chân nó tương tình sống mà lấy, sống mà đã đá bè xì đá bè. Các em gây xin ngắm mà phía bình nó, chân nó lấy bà mà mất đá nảy mù. Ở đây rồi, tôi lấy ở chỗ mà thu, chân nó lấy ở trên cùng nào bè ở phát trên nhà mù. Làm ở tên này rồi, lù chân nó bèo lại đá bà. Tìm hiểu nghe đi rồi, bì nhau lù lá yà gạo mà, tìm mất đi lù bà xe yà yê. Bên nhà cô ta lưu ra gặp mà mất tìa bà bà, cháu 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 lưu trên nhà mà tìm đi bà bà. À đó tìm nhà nghe thấy lưu đã tổ rõ rẻ lưu. Chân nó cháu bà bà chân lại ta. Xa yá nì bì mẹ, mà gặp đá này mưu tìm thay ra đi. Tôi sẽ thấy gà rõ, xe yá đô lưu bên nhà đất tìa tù đi gô. À chá nì ra bà. Chân mà rô mà lê chô bì dì trò chì mà, thì tìm mì nè đi tà lì nè bè xì ra xô rõ. Tù rô xe yá trò Tâm yi gà tâm yi u lì lè phía trò, tù ạ phê sô yên, thì tâm yi u im mặt tàn chết, im mặt tàn lè mèo lên thà xà ra. Ngà tâm yi à chò là lì hà im mẹ yà, chất tì yi gà lè xì lè đà lùn yò bè. Tì kè gò mìng gà rò sô gà rò yò, ngà tâm yi u trò mà sà thà lù rò mà phía phù. Trò mà sà thà yên trò tà nè bè yà nè lì mè. Ngà rù mân tà lì u xuy à áng sô bì, tù phì à bèo rà nè, mân tà lì u chà mà rù xuy là già ra. À lù bèo rò chà nò bèo mì tì đè. Tụi mình đã lấy gỗ bằng lá già ra ha, tụi tao mi gỗ, thì nhà đã xây chân lối thế, lên cao ta cao nhà xây chân lối xô ra bỏ lên này ra gỗ. Thà bên mẹ chăm ác rồi, chăm tao mi gỗ nghe thấy lối bên nhà đang xây chân đi đấy. Thà cháu lấy tụi cháu mình đi chân nó vú xô bên mẹ, cho mọ bị cháu thằng này ra ba. Rồi cha cháu thằng này xây lối đó mà lấy xô ra bỏ xia ye. À đi rồi chăm tao mi lên lên mà yên lên, tụi tao chơi trong khay rồi khuyên lo ba lối xia gỗ chăm tao mà mà đấy. Chứ mà lấy tôi gỗ xìa ra gà nà thảo mù, xa xô mà vô xô mà bà mẹ. Xìa lấy cô nà mà yên lì lù xìa gì, khá lãnh lù, là mì huyền bìu bà. Xìa gà xa làm mì nè rô lù bìu lại lù xô bì, à khu tâm mì à xây áng nghề bì, mẹ yên nè mẹ quay phía nè lù à xìa yê, chứ mà nụ nhu tạo mà mà rè. Bìu yên à nì, phù ngô à mì yê tà ngà ngô tàn tàu bà lạ rè. Mì bà xô rô lè, cô tà tâm mì gỗ xô mà mì yê tà chân nô tà bò bà bà rè. Thế kê nà trùy chì rò lè, kàm wà lì nì nè ạtà kà lè ngè dì tà lù. À trùy ạ chùng bù hù tù tà kà lè nè xà lì rò. Trùy mà khò mà sù rà mìu lào trò xì mà bò lì. Chà nò bà kà rò, kà yù nà trò tà nè bèo lì sù lì bì mè. Tù gù tù tà kè bìu bì mè sù yè nò. Chà nò ạ nì nè lè mè khà nà khuè mè lò nà dìa chà mì xì bà bù. Lù sù rà tù ạ yù mè bìu Lưu ngay rìa bò khuyên lò tè xì nè xin ra bì, tù ạ mì yè mì tà yè khăn chà gò chân nò lạc khăn lạ yà rè bè bèo bà rò. Bà tà mà tà bà nà bà tò tà tò lì gò bèo lè tù tà lạ bì lò chì chù yà lạ ọ mè. Phù ngò ngà chân nò xà xìm bìa rà rì gò, xì bà lạ bà kì chù tà xì nè nà thà yò mà kà. Chân nò chà kè bò mà lạy tè, ing lì xà vò hà rà rì gò lè, tì chà chân mè lạ Khuyên mì gạo chì đào sơ thà ra gà mà. Chì đào chút lại đăng. Thì thế đó chà chà phía ông mê lù bèo yà mà lù bè. Nào trò lè phù ngô ngà. Ây yên bông xe ảnh tay.
同意同意变变拉拉吧呗。第二天都没几个吧没有么大呢。这种呢碰过过你想要判你别的这个没有人呢落笔拉边呢。但没有别无人我们要碰路。第二天就讲不也嘛这么路来不会不知道你的下夜。这么路搞来乌嘟嘟阿达达瑞说了别妈没要碰的路别妈来么多这么拉的碰。都等于今年抓没说了嘞。格里对这边没什么差不阿达西亚来宝贝人哦多阿路表差呀嘞。西亚阿里这些人嘛来宝贝那人哦都看见王大侠嘛。都还没也是搞过家呀咯真的随便来边呢不用来米的。真的哈路来这样么好比没先前中的阿内巴比给啥的哭哭漏点么漏点么。我为快这样没无论阿里路的要来么好吧不看见没现在这里这个里面真的那样要听。偏用令我打不输了等到了给啥啦。真的哈都是神他的汤照天后我们也没干的问周亚了啊提门娘偏的吧不。那边都是过你张路的沙丁比你亚贝妹。这个里面里不真的不如妈妈大亚米的路。谁这个来过那马里这样过这边马里这样才不如妈不比的不他路没亚吧不。阿妈呢但那些刚来我们一定年内的碰工友都还没有哈。小家里阿婆这周里有小队查的宝妈都是听哪个小家所有的话没有哈又来了明里没有过面但妈妈好阿这路没有明里没有呢阿妮妮耶没想来没得来没这家包裹在哪里没有真的都查的宝妈呗提到了大高也查过没得呗周来你的看见你没输的路你阿公路班那边拍车咪大家看到了我想要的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 你没有的没有嘛你的真的一起都没个理由。曼德里古拉路吧。真的一起都干曼德里嘛。你也老被你见亚麻木都要中要开。谁为大路多谢拉谢西的你亚瑞古。来不必要昂谁跟我真的被来得的宝宝呗。真的一起都你变大路真的谁跟变陪你。那这边是你的嘛咯。卡兰路被沙丁亚昂普公要拉的。PKS 你的那个人也说了谁啊谁看不会我拿把屁路了。阿张带上拉比摩普工也没有真的阿曼带没变皮来的。阿且你们我都地大人谁故意阿曼准呢留下你的人过变又等到我们拉手的阿准没有来把人说完了。阿弟有的啊我鬼妈你的都吃都问的你我来拉路了。阿达都大人的你来不必要安路谁看不来的。就这一道碰过面那边多的路撇多边没那这边那边真的够什么的谁也没有的命啊这都出来了小家里哈出来了的命令里过呗在里面路什么差别阿拉个路人真的担保里过没地呗阿拉那边要家里过顶对某就是你的碰过我真的都不好保持真的呢这次都个碰过也都我老们拉吧哦这边没一些清晰的一样多的。都过都都按了没有做你的。真的是个国家的普通不比面那边多的。一定要买了真的是个一些阿罗普通慢慢拉了吧。真的不搞了普通的拉给把路来没考了的路。没拉那路来没扎了吧。都拉路三米人先别来比。没拉路三米人找来先别用没你来用不。不他妈歪喏真的是个普通拉来没拉来弄你呀个这屁屁呢那边家的龙王没拉到不都没拉到嘞真的不阿的情侣吗阿星阿罗沙帕布阿星边亚拉拉姆不比罗长真的阿罗真的弄来的也说吧咯阿的罗呢东里拉家真的吗咯真的是个我普通阿美西拉托言呢真的我表的但没亚西奥阿纳罗沙拉妈咪罗拉西亚耶那边阿库都满沙丁米里的西亚来西那边，阿里西亚家来西亚路西亚往这要八百，西亚家的都没有百嘛来么不的，
အဲ့ဒီဆရာဆိုရင်တမီးကိုပြင်းဦးလင်တောင်းမကဘူးစကိုင်းတောင်းတော့မင်းကုန်းတို့တောင်လိုက်ဖို့ဝေးပြီပြီအပေါ်ရန်ကြည့်ရင်စကားပြောတတ်တယ်လေလေထင်ရသလောက်တကယ်တမ်းကျတော့ရှိုးလုံးအလိုမီပြောချင်ရပြောတတ်တယ်ဖုံးကိုအမေရဲ့စကားဟာစိတ်ပြည့်စရာကောင်းရုံမကတနာစရာပြုံးချင်စရာကောင်းတာလေအမှန်မှာဖုံးကိုအတွက်အဆင်ပြေတယ်ဆိုရင်ပြီးရပါပဲအတော်ရေဝမ်းသာပါလေ ကျွန်တော်ကတော့အတက်လောက်ပဲပြန်ပြောလိုက်တယ်အဲ့ဒီနောက်တော့ဖုန်းကုန်းနဲ့ကျွန်တော်မတွေ့တော့သလိုဖုန်းကုန်းနဲ့ပတ်သက်ပြီးလဲဘာမှမကြသိရပဲနေလာလိုက်တာကျွန်တော်စီကိုဖုန်းကုန်းရောက်လာပြီသူ့အကြောင်းတွေကိုရင်ဖွင့်နေနေအထီဆိုပါတော့တမင်ဇက်နာအောင်လှုပ်ကြံဖန်တီးပြီးရေးထားတယ်တမယိုးကြဝတ္ထုမျိုးကိုစိတ်ပြတ်တက်တဲ့ကျွန်တော်အဖိုးကျွန်တော်ကိုယ်တိုင်ဒီဝတ္ထုကိုလဲဇက်နာအောင်လှ
မှာဒါပေမဲ့တကယ်ဖြစ်ပျက်တွေဟာတခါတလေမှာစိတ်ကူးရင်ဝတ္ထုတွေထက်တောင်ဝတ္ထုစံတတ်သေးတယ်ဆိုတဲ့စကားကိုခမရလက်ခံနေဆိုရင်တော့ဖုံးကောင်အကြောင်းကိုပြည့်အောင်ကျွန်တော်ဆက်ပြောချင်ပါသေးတယ်ရှေ့ရှေ့ဝေးဝေးမပြောဘဲအတူချုံမီပြောရရင်တော့ဖုံးကောင်ဟာလူလိမ်လူညာတယောက်နဲ့တွေ့သွားခဲ့တာပါစိတ်ကူးရင်တဲ့စိတ်တွေနဲ့ဆရာဝန်တယောက်ကိုအယူအမူလက်ထက်ချင်နေတဲ့ဒီမအူမလဲကောင်မလေးကိုဟိုလူကပိပိရီဆရာဝန်ဟန်ဆောင်မီအချင်းချင်းအခါခါအညွန့်ချိုးသွားခဲ့တယ်ပဲပြောပါတော့သူအားရအောင်ခုဆွချီမွားပြီးကောင်မလေးကိုစွန့်ခွာသွားလို့ကောင်မလေးကလိုက်ဆောင်စမ်းတော့မှဒီလူဟာမယားငုတ်တုံနဲ့ကလေးနဲ့အဖေအိမ်တောင်ရှင်အယောင်းဝယ်သမားတယောက်မှန်သိရတော့တဲ့အဖြစ်ပါကောင်မလေးကကျွန်တော်စီလာပြီးဒီအကြောင်းတွေကိုဖွင့်ပြောရင်းငိုရှာတယ်ကျွန်တော်လည်းကောင်မလေးကိုကြည့်ပြီးယူကျုံမရဖြစ်ရတာကလွယ်ရင်ဗာတက်နိုင်ပါလေအဲ့ဒီရုံမာတဲ့လူလိမ်လူညာကိုတရားဆွဲခြင်းရင်တော့ဥပဒေအကြောင်းအရတရားဆွဲလို့ရတယ်ဆိုတာလောက်ပဲကောင်မလေးကိုကျွန်တော်သိသလောက်အကြံဉာဏ်ပေးနိုင်ခဲ့တယ်။ကောင်မလေးဟာစိတ်ရောကိုယ်ပါချွတ်ချုံကြနေပြီ။တစ်ချက်ကနှစ်ချက်လည်းမရကျင်တော့တာမို့ပြုသူအသင်ဖြစ်သူအဟောင်းလို့သာသဘောထားပြီးအဲ့ဒီလူကိုဘာမှမလုပ်ခဲ့တော့ပါဘူး။အခုတော့ကောင်မလေးဟာတကယ်ဘဝဆိုတာစိတ်ကူးရင်အိမ်မက်တွေလောက်မလွယ်ဘူးဆိုတာကိုကောင်းကောင်းနားလေသဘောပေါက်သွားပြီ။နောင်တရီနဲ့အတူတင်းငိမ်သွားခဲ့ပါပြီ။သူ့ရဲ့စိတ်ကူးရင်အိမ်မက်တွေအတွက်ကောင်မလေးပေးဆက်လိုက်ရတဲ့အရင်းနှီးတွေကကြီးလွန်လာပေမဲ့ကောင်မလေးအဖို့နောင်တကလွယ်ပြီးဘာမှမရလိုက်တာကိုတွေးမိတိုင်းကောင်မလေးအပေါ်ဂယူနာတက်မိစေပါပဲ။ကျော်စွာထက်မဟေသည်အမှတ်151 2005ခုနှစ်အောက်တိုဘာလပြပါပြီရှင်အဆုံးထိနားဆင်ပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးအထူးပဲတင်ပါတယ်ရှင်